ကျွန်တော်ခေတ်စီကြောင်းနဲ့အမျိုးသမီးများဆိုတဲ့အပတ်စဉ်ကဏ္ဍထုတ်လွှင့်ရအောင်နော်ဟုတ်ကဲ့ပါဒီစီစဉ်ကစာရေးဆရာမနီမိုတိုင်းတင်ဆက်တာပါဒီတစ်ပတ်မှာပြီးခဲ့တဲ့တစ်ပတ်ကထုတ်လွှင့်ခဲ့တဲ့မိခင်တွေရဲ့နှလုံးသားကိုကိုစားပြုပြီးဆိုတဲ့ဆောင်းပါးတွေကဒုတိယပိုင်းဖြစ်တဲ့တနက်မကန်ရဘုံမကန်ရပဲတနက်ကြီးစံအမြောက်စံပုံစံအောင်မှာမရှိမလက်တက်ပြောက်ခဲ့ရတဲ့
ဒီကနေ့လေမိခင်များရဲ့နှလုံးသားကိုကိုစားပြုပြီးသူကြီးအပိုင်းစကားလေးတွေကိုပြောချင်ပါတယ်မြန်မာနိုင်ငံရဲ့ဒီနေ့အထိကမ္ဘာအလယ်မှာမဝင်ကျွမ်းနိုင်သေးခြင်းဟာနှစ်ပေါင်းများစွာတိုက်ခတ်ခဲ့ကြတဲ့ကြည်ရင်းစစ်တေကြောင့်ဆိုတာအားလုံးသိကြမှာပါတိုင်းပြည်နယ်လူမျိုးအောက်တန်းအကြခံပြီးစစ်ကိုအတင်းပိုက်နေကြတာဟာဘယ်လိုယူတုချင်းမျိုးပါလဲအာဏာရှင်စနစ်ရဲ့အမွေအစုံမှပြည့်ရတဲ့စစ
ဒီနေ့လက်တွေ့မှာဒီလူလူတို့အကျိုးများစေတဲ့စစ်ပွဲဆိုတာများရှိသလားမိခင်နဲ့ဇနီးမယားတွေဖြစ်တော့အမျိုးသမီးများရဲ့ဆန္ဒတွေကအညို့အတေအာဂါဒဂျွတ်တုံမှုတွေနဲ့အားပြိုင်တဲ့စစ်ပွဲတွေအတွက်နည်းနည်းမှာခြေဆင်းစားစရာမလိုတဲ့အခြေအတွေ့တွေ့လာဒီအတွက်မှတယုံအားကိုဖြစ်ရှင်းနိုင်မှုစစ်တော်အရေးကညှိနှိုင်နိုင်မှုဆိုတာကိုရောမိခင်တွေကထိုင်မွေးပေးနေရမှာလားဇနီးများတွေကရောသူတို့ရဲ့လျှောက်က
ไปหนูบีบ้าเนี่ยตัวเราสนาหูทำไมเส้นลายเนาะมีกี่เนี่ยขันสามหมู่หรอตั้งแต่เส้นลายไปสิจมาเลยมีกูยังตัวนี้เนี่ยตอนนั้นเราใช้ไหมเนี่ยตรงตรงนั้นท่านนั้นจะมาขายดีไม่เป็นหนี้ไหนเนี่ยสิผู้ช่วยกูไม่ได้ยังขันจมาเลยมีมีรูกูรันอีเดียนยังบัวเรามามีกันจริงไว้เอามาดูแลเนี่ยแค่ตัวถ้าช้าตัวชิมมันไม่คลีดเงี้ยเนี่ยวูเลยตัวมีกันจริงไว้เอามาอีเดียนจะดูแลเนี่ยจะว่าดีละมีมีแต่ตอนนั่งไล่เย่บอมยาเลยตอนนั้นมามัว
ဒီနေ့ကျွန်တော်တို့ကဘာလို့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 ဒီနေ့ကျွန်တ